ဒေသခံတွေကမိခနဲ့မလိခစုံတဲ့နေရာကအီယာရီမြစ်ဆုံမှာသတင်းစာရှင်းလင်းပွဲကျင်းပပြီးတောင်းဆိုလိုက်တာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ12ရက်နေ့ကဖွဲ့စည်းခဲ့တဲ့အီယာရီမြစ်ဆုံမြညာမြင့်ဝမ်းရေအားလျှပ်စစ်စီမံကိန်းများလေးလာစစ်စစ်သုံးသပ်ရေးကော်မရှင်ဟာအခုရက်ပိုင်းအတွင်းကချင်ပြည်နယ်ကိုလာရောက်လေ့လာဖို့ရှိနေတာပါ။အဲ့ဒီစီမံကိန်းဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအစိုးရရဲ့ကစားကွက်တစ်ခုလို့သာမြင်ကြောင်းတန်ဖျဲရွာကဦးတူးကောင်းကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ကျွန်တော်တို့ရဲ့အမြင်ကတော့ NLD အစိုးရရဲ့ကစားကွက်တစ်ခုသာဖြစ်နေတယ်လို့ဆိုတာဒီမှာကျွန်တော်တို့အတွေ့အကြုံတော့ဘာမှအဖြစ်ပြန်ရှိဘာကြောင့်လဲ။ရင်းစုံရဲ့ကာတာစီမံကိန်းနဲ့ပတ်သက်ပြီးတော့ပညာရှင်တွေအကုန်လုံးဒါမှမလုပ်ဖြစ်ဘူးဆိုပြီးတော့ပြောဆိုထားပြီးသားကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးအတိုင်းအတာနဲ့လည်းဒါကိုသဘောမတူဘူးဒီလိုမျိုးသဘောမတူဘူးလုတ်တင်ဖို့ဆိုတဲ့အင်းပွင့်ရေးရေးရှိတဲ့အရာကိုဆောက်လုတ်တင်ဆောက်လုတ်တင်ဆိုပြီးတော့စုံစားဆရာတွေဘူးလို့ပြောနေတယ်ဒေသခံတွေကသူတို့ရဲ့ခံစားချက်တွေကိုရင်းဖွင့်ပြောဆိုခဲ့ကြပြီးသဘောထားကြေညာချက်တစ်စောင်ကိုလည်းထုတ်ပြန်ခဲ့ပါတယ်။မြစ်ဆုံရေကာတာစီမံကိန်းရာသပံရက်ဆိုင်ရေအစိုးရဆက်ဆက်ကိုတိုက်တွန်းသွားမယ်ဆိုတဲ့အချက်ပါဝင်အချက်၅ချက်ကိုတန်ဖျဲရွာသူဒေါ်ကြာခေါင်ကဖတ်ကြားခဲ့ပါတယ်။မြစ်ဆုံရေကာတာစီမံကိန်းရာသပံရက်ဆိုင်ရေအစိုးရအဆက်ဆက်တို့တိုက်တွန်းသွားပြီ။ဟာဒေသခံပြည်သူများ၏သဘောထားစံကြမပါသောဝင်လေမြင်တာမှုမရှိသည့်မြည်ပြစီမံကိန်းကိုများလက်ခံမည်မဟုတ်ကျေးဇူးတင်ပါတယ်ရှင်ပြီးခဲ့တဲ့စစ်အစိုးရလက်ထက်ကအီယာရီမြေဆုံစီမံကိန်းကိုအရင်က CPI ကုမ္ပဏီလို့ခေါ်ပြီးအခုအခါမှာ FPIC လို့အမည်ပြောင်းထားပါတယ်အဲ့ဒီလိုလှုပ်ဆောင်ခဲ့တာကြောင့်တံဖျင်းမြေဆုံလက်ဖက်ကထောင်စားတဲ့ကြေးရွာတွေကဒေသခံပြည်သူတွေဟာလောက်ကင်စားတော့ဖို့ခက်ခဲတဲ့အောင်မြင်သာကြေးရွာမှာအာဓမရွှေပြောင်းနေထိုင်ခဲ့ရတာပါဒေသခံတွေမူလကလောက်ကင်စားတော့ခဲ့တဲ့ကြေးရွာအနီးကတောတောင်တွေကိုစီမံကိန်းဧရိယာကန့်သတ်နေမြေအဖြစ်သတ်မှတ်လိုက်တာကြောင့်လောက်ကင်စားတော့ဖို့လည်းအခက်ခဲတွေရှိနေပါတယ်အေယာဝတီမြစ်ဆုံစီမံကိန်းရာသပံရက်ဆိုင်ရေးလှုပ်ရှားမှုတွေမှာပါဝင်လက်ရှိတဲ့ကက်သလစ်ဖုံးတော်ကြီးဖာသာနော်တင်ကအဲ့ဒီစီမံကိန်းအခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပြပါတယ်ဒီစီမံကိန်းမှာဝန်ကြောင်းလုပ်ကြတယ်လို့ရှိတယ်သူတို့လည်းအများကြီးလေ့လာတယ်ဒီနေရာပင်သူလည်းဆိုအများစွာရှုပ်ထားတဲ့နေရာဖြစ်တယ်သူကဂလိုင်းနေပါတယ်တူးပေါ်ပြီးတော့တရားစာရတွေပေါ်ထုတ်နေတဲ့နေရာဖြစ်ပါတယ်ဒါပေမဲ့လည်းဒီနေရာကိုကျွန်တော်အနေနဲ့ဘာမှစားဆီးဖို့ရမတတ်နိုင်ဘူးသူတို့လုတ်ကင်လာကမစ်ဆိုရေကစီမံကိန်းအဲ့ဒါကြောင့်ဆိုင်ပြီးတော့လည်းပဲတရားစာတော့တူးဖော်လာပြီးဒီမြေဒေသမှာနော်သူတို့တူးဖော်နေတာဒီညောင်ညောင်စွာရှိတယ်ဆိုတာအကုန်လုံးအတိပဲဖြစ်ပါတယ်။ဒင်းသာရှင်းလင်းပွဲကိုမြစ်ဆုံစီမံကိန်းကြောင့်ပြောင်းရွှေ့ခံထားရတဲ့ဒေသခံတွေနိုင်ငံရေးပါတီတချို့ကကုသလေတွေနဲ့မြစ်ဆုံရေးစိတ်ပါဝင်စားသူတွေဒေသခံတွေအပါအဝင်လူအင်အား200ကျော်တက်ရောက်ခဲ့ကြပါတယ်ခင်ဗျာ။